မင်္ဂလာပါဓမ္မမိတ်ဆွေပေါင်းတို့ဒီနေ့ပထမအကျမ်းစာမှာဖော်ပြချက်ကလေးတွေဟာကျွန်ုပ်တို့ရဲ့ဘဝနဲ့အင်မတန်မှအကန့်ညီတာတွေကိုတွေ့ရမှာဖြစ်ပါတယ်ကျွန်ုပ်တို့ရဲ့မိသားစုဝင်တွေအသည့်မိတ်ဆွေတွေအာရမအမှုတွေနဲ့ကြုံတွေ့နေရပါတယ်ကျွန်ုပ်တို့ရဲ့နှိမ့်စင်နဲ့အမျှဒီမကောင်းမှုတွေကိုမိုးလင်းမိုးချုပ်နှိမ့်စင်တွေ့ကြုံလာတဲ့အခါမှာဘုရားသခင်ပေါ်မှာမေခွန်းတွေထုတ်လာတတ်ကြပါတယ်ပရောဖက်ဟာဘကုတ်အနာဂတ်ကြီးကျမ်းမှာလည်းပဲဦးသခင်ကိုတော်နားညောင်းတော်မူသည့်တိုင်အောင်ဘယ်လောက်ကျွန်ုပ်အော်ဟဲရမလဲကိုတော်ကယ်တင်တော်မူသည့်တိုင်အောင်မိများလောက်ကိုတော်ထံသို့အတင်းအာရမကျွန်ုပ်ကြွေးကြော်ရမလဲအဘဲကြောင့်ကျွန်ုပ်အားမကောင်းမှုများကိုပြတော်မူ၍ဒူးစရိုက်ကိုသာမြင်တော်မူရပါသနည်းကျွန်ုပ်ရဲ့ရှေ့မောက်မှာအာရမမှုနဲ့ပျက်စီးခြင်းတို့သာရှိပါ၏။မြင်းပွားမှုများဖြစ်ပေါ်၍မသိမသိမှုများပေါ်ပေါက်ကြပါ၏။ဖျားသခင်ကနှုတ်တော်ထွက်စကားတော်များအပြင်ကျွန်ုပ်တို့ကိုအမြဲတမ်းအပြည့်ပေးပါလေ။သူ့ရဲ့ဂရုတော်ကိုယုံကြည်ကိုးစားဖို့သူ့အပေါ်မှာယုံကြည်ခြင်းခံမြဲဖို့ဖျားသခင်ကအပြည့်ပေးထားတယ်။ဒါကြောင့်ဒီကနေ့ဒုတိယကျမ်းစာမှာတန်ဖိုးလူကကျွန်ုပ်တို့မှာရှိရမယ့်စိတ်သဘောထားကိုတိမောသီဒုတိယစာဆောင်မှာဖော်ပြထားတာတွေ့ရတယ်။ရေစံတတိရှိသောစိတ်ချစ်ခင်တတ်သောစိတ်ချုပ်တီးနိုင်သောစိတ်စသာတွေကိုဘုရားသခင်ကကျွန်ုပ်တို့ကိုပေးထားပါတယ်။ဖြစ်တော်ထံမှရရှိတဲ့တမန်တရားတော်ကိုဆက်လက်ထိန်းသိမ်းဆောက်ရှောက်ဖို့တန်ဖိုးလူကတိုက်တွန်းနှိုးဆော်ထားပါတယ်။တန်ဖိုးလူကိုယ်တိုင်ကြုံတွေ့ရတဲ့ဘဝအတွေ့အကြုံတွေဖြစ်တာကြောင့်ဒီကနေ့တန်ဖိုးလူရဲ့တိုက်တွန်းနှိုးဆော်မှုခွန်အားပေးမှုတွေဟာကျွန်ုပ်တို့ဘဝအတွေ့အမှန်တကယ်ပဲခွန်အားတွေကိုအများကြီးရစေပါတယ်။ဖျားသခင်ပေါ်မှာလည်းပဲပိုမိုယုံကြည်အားကိုးလာမှာဖြစ်ပါတယ်။ဒီကနေ့ဧဝံဂေလိကျမ်းစာတော်မြတ်မှာခရစ်တော်သခင်ကသင်တို့မှာမုံညင်းရှိလောက်ယုံကြည်ခြင်းရှိမယ်ဆိုရင်ဒီယုံကြည်ခြင်းရဲ့အစွမ်းတကူဟာအင်မတန်မှကြီးမားလှပါတယ်လို့ဖော်ပြထားပါတယ်။ခရစ်တော်သခင်ကိုရောတိုင်းကုသခြင်းတွေပြုလုပ်ပေးတိုင်းပေးတိုင်းတင့်ရဲ့ယုံကြည်ခြင်းဟာတင့်ကိုကယ်တင်လေပြီလို့ပြောလို့ရှိပါတယ်။ဒီကနေ့ကျွန်ုပ်တို့ကိုယ်စီမှာရှိတဲ့ယုံကြည်ခြင်းတွေတိုးပွားခိုင်မဲစေဖို့အတွက်ဘဝမှာကြုံတွေ့ရတဲ့အတွေ့အကြုံတွေကိုပြန်လည်စဉ်းစားထောက်ရှုပြီးတော့ဘုရားသခင်ထံမှခံစားရရှိတဲ့ကျေးဇူးတော်တွေကိုရေအတွက်ကျေးဇူးတင်ရင်းနဲ့ကျွန်ုပ်တို့ရဲ့စိတ်ဓာတ်တွေရင့်ကျက်လာအောင်ကြိုးစားကြမယ်ဆိုရင်ကျွန်ုပ်တို့ရဲ့ယုံကြည်ခြင်းဟာပိုမိုတိုးပွားခိုင်မာလာမှာဖြစ်ပါတယ်။ယုံကြည်ခြင်း၌ရှင်သန်နိုင်ကြပါစေ။